pin thana ne lam pin thana ne jano wa khama ya do kha ba di saka sa ye thosis am po ma mya ji mu ti ဆရာနာတင်ပြီးတဲ့နှစ်နှစ်ကျော်အတွင်းရှမ်းပြည်နယ်မြောက်ပိုင်းမှာကြောပြန်တိုက်ပွဲတွေပြန်လည်ပြင်းထန်လာပါတယ်။ကုတ်ခိုင်လာရှူကြောက်မဲနဲ့အထူးသဖြင့်မူဆယ်မြို့နယ်အတွင်းမှာစစ်ကောင်စီတပ်နဲ့တန်းအမျိုးသားလူမျိုးရေးတပ် TNL တို့အကြားအခုနှစ်ဇူလိုင်လနဲ့ဩဂုတ်လအတွင်းမှာတိုက်ပွဲတွေပုံမူပြင်းထန်လာတာပါ။စစ်ကောင်စီရဲ့ထိုးစစ်ကြောင့်ကြောပြန်တိုက်ပွဲတွေပြင်းထန်လာတာဖြစ်ပြီးခုခံတိုက်ခိုက်ဖို့ပြင်ဆင်ထားတယ်လို့ TNL ဘက်ကပြောပါတယ်။TNLA လက်နက်ကိုင်အဖွဲ့တဖက်မှာလည်း TNLA တပ်ဖွဲ့ဝင်16ဦးကိုလူငင်းချမ်းသာခွင့်နဲ့ပြန်လွတ်ပေးတယ်ဆိုပြီးအခုလတရနေ့မှာစစ်ကောင်စီဘက်ကကြေညာထားပါတယ်တပ်ဖွဲ့ဝင်တချို့ကိုအလွတ်ပြပြီးတဖက်မှာကြထိုးစစ်ဆင်နေတဲ့စစ်ကောင်စီရဲ့သဘောထားကိုသတိကြီးကြီးနဲ့စောင့်ကြည့်ရမယ်လို့လည်း TNLA ဘက်ကပြောပါတယ်ဆရာနာသိမ်းပြီးတဲ့နောက်ပြည်မလူငယ်တွေကိုစစ်ပညာသင်ကြားပေးတဲ့တိုင်းရင်းသားလက်နက်ကိုင်တွေထဲမှာ TNLA လည်းအပါအဝင်ဖြစ်ပါတယ်အနာသိမ့်ပြီးပေါ်ပေါက်လာတဲ့တော်လိုင်းတပ်ဖွဲ့တွေနဲ့တိုင်းသားလက်နက်ကင်တပ်ဖွဲ့တွေကြားထဲသွေးကွဲစေချင်တဲ့စစ်ကောင်စီတပ်ရဲ့မိစတစ်ဖက်ရေမုတ်တစ်ဖက်သဘောထားကဘယ်လိုအဓိပ္ပာယ်ဆောင်ပါလဲရှမ်းပြည်နယ်မြောက်ပိုင်းမှာကောတိုက်ပွဲတွေကဘယ်လောက်အထိကျယ်ပြန့်လာနိုင်ပါလဲဒီအခြေအနေတွေနဲ့ပတ်သက်လို့ TNL ရဲ့ပြောရေးဆိုခွင့်ရှိသူဒုတိယဗိုလ်မှူးကြီးတားအိုက်ကျော်ကိုမြန်မာနိုင်ငံကတွေ့ဆုံမေးမြန်းထားပါတယ်ခင်ဗျာဟုတ်ကဲ့ပထမဆုံးမေးချင်တာကအခုလက်ရှိမှာဆိုရင်လေဒီစစ်ကောင်စီတပ်နဲ့ TNL တပ်တွေတကြောပြန်တိုက်ပွဲပြန်ပြီးတော့မှဖြစ်လာတွေ့ရတယ်။ဟုတ်ဆိုတော့တိုက်ပွဲတွေဘယ်လောက်အထိကြေကြေပြင်းပြင်းဖြစ်နေပါလဲခင်ဗျ။ဒီကတော့အများအဖြစ်ကတော့ဘယ်လိုပြောကြလဲတကြောပြန်တိုက်ပွဲလို့ပြောကြတယ်။တကယ်တကယ်ကတော့တကြောပြန်တိုက်ပွဲလို့မဟုတ်ဘူး။အဲဟာတော့ဘာကြောလဲဆိုတော့ဒီနေ့ထက်မှတိုက်ပွဲမှဖြစ်တဲ့လားတော့မရှိဘူး။ဒါပေမဲ့ဒီပြီးခဲ့တဲ့အရင်လာတွေကတော့နှစ်ကြိမ်သုံးကြိမ်ပေါ့ဒီနေ့ထက်မှဆိုစုစုပေါင်း28 28ကြိမ်လောက်တော့ရှိတယ်ဒီနည်းနည်းပြန်ပြီးစိတ်လာတော့ဒီဇွန်လလထက်မှစာမှတ်လည်းတက်ဖို့ပြန်စိတ်တယ်ဒီစဖြစ်တဲ့တော့ဒီဇွန်လ17ရက်နေ့လောက်စာတယ်17ရက်နေ့နောက်ပိုင်းကနေစာမှဖြစ်တဲ့တက်ဖို့ကဒီဩဂတ်လထိတော့10ကြိမ်ရှိသွားပြီအဓိကတော့နောက်ခါမနဲ့ဒီမူဆယ်ကြာဒီဆယ်လန့်အပ်တော့အများဆုံးဖြစ်တယ်မူဆယ်မျိုးနယ်ပြောမစလို့မူဆယ်မျိုးနယ်ကတော့အများဆုံးဖြစ်တယ်ဒီကုခိုင်တို့ဒီလာရှိုးကြောင်မဲတွေမျိုးနယ်တွေလည်းဟိုဖြစ်ပေါ်မှုတွေရှိတယ်ဟုတ်ကဲ့အခုတိုက်ပွဲတွေကဘာကြောင့်မို့ပြန်ဖြစ်လာတာလို့ပြောလို့ရမှာခင်ဗျာဒီစစ်တပ်ဘက်ကနေပြီးတော့ထိုးစစ်တွေပြန်ဆတဲ့သဘောမျိုးလားဒီအတိကဖြစ်တဲ့အကြောင်းရင်းကတော့ဒီဆာကဆာတရီယာကျွန်ုပ်ဘက်ကထူးစီစဉ်တက်ခက်လာတော့ဒီတိုက်ပွဲဖြစ်ပေါ်လာတာဖြစ်တဲ့ဒီအဟာရစီပွဲကတော့30ပေါ့ဒီစီပွဲမရှိဘဲနဲ့ဒီတပ်ဘက်ကလေချောင်းအတုံးပြူမှဒီတက်ခက်တာတော့၄ကြိမ်ရှိတယ်တစ်ကြိမ်ကတော့ဒီကျွန်ုပ်မူဆယ်မြို့နယ်နတ်ဝင်ရွာအဲဆက်ခေါင်ကြီးရွာထဲမှာပြစ်ခတ်မှာအရက်ဖက်ဦးပြစ်ခတ်တက်ခက်တာဖြစ်တဲ့ဒီတစ်ကြိမ်ကတော့ကျွန်တော်စခန်းကိုလာရောက်ပြစ်ခတ်တာဖြစ်တဲ့အဲအရောလာရှူမြို့နယ်ထဲကဒီလာရှူနမ်တူလမ်းပေါ့လာရှူကနေထွက်မစင်တော့ဆယ်မိုင်ပေါ့လောကတော့ဆယ်မိုင်ကိုလောက်လိုက်ခေါ်ကြတယ်အဲ့မှာဟုတ်ကဲ့အခုတိုက်ပွဲမှာဒီစစ်တပ်ဘက်ကနေပြီးတော့ဘယ်တိုက်ရင်တက်မှတွေပါဝင်လဲခင်ဗျဟိုကျွန်တော်တို့သိရသလောက်ဆိုရင်ဒီစစ်တပ်အပြင်ကိုဒီပြည်သူစစ်တွေလည်းပါတယ်လို့လည်းသိရလို့ပါခင်ဗျနေ့နေ့အဲ့ဒီဆယ်လာထနာကျွန်တော်ရှိတဲ့နေရာကိုဒီစစ်တပ်ဘက်ကဝါပေါ့စကခတရဒီတမကူကူရစီချောင်းတုံချောင်းနဲ့ဒီနောက်ခံပြည်သူစစ်ကပြည်သူစစ်တို့အဖွဲ့ကတင်းနေတုံရှိတဲ့အဖွဲ့တုံးဖွဲ့ပေါ့အပေါ်မှာကျွန်တော်လာရောက်ထိုးစစ်စင်နေတဲ့ဘက်ကတော့မနေ့ဆယ်နာရီလောက်ကနေစမှကျွန်တော်ညနေစောင်း9:00အထိတနင်္ဂနွေနေ့ပါဟိုဟာလောက်ကြတယ်နောက်ဆုံးကတော့တို့ပြန်ဆုတ်သွားတော့တိုက်ပွဲပြန်ကျင်းသွားဟုတ်ကဲ့ဒီအခုလသံပိုင်းတိုက်ပွဲမှာဆိုလို့ရှိရင်လေဒီစစ်ကောင်စီတပ်ဘက်ကနေပြီးတော့လက်နက်ခဲအများပြောင်းတင်းနယ်လေးကနေပြီးတော့မှဒီသိမ်းစီရမိတာမျိုးတွေ့ရတယ်လေဆိုတော့နှစ်ဖက်ထိခိုက်သေဆုံးမှုအခြေအနေရောဘယ်လိုများရှိပါလဲဒီနှစ်ဖက်ထိခိုက်မှုကတော့ရှိပါလားဒီဆာဆာဘက်ကပြန်ကြည့်မစမ်းတော့ကျွန်တော်လည်းခဲခဲရန်ဒီ RPG ဘုံဒီတွေဒီ87မမတွေဒီဂျန်နက်ကြီးမျိုးစုံနဲ့ဒီတို့တုံးနဲ့ဆက်တော်ကြီးဆက်ကြီးတလုံးရဂျန်နက်စီအတုံးဆောင်စီးတွေလည်းအများအပြားရှိတယ်
စစ်တပ်ဘက်ကရောအခုလိုထိုးစစ်တွေဘာကြောင့်ပြန်စတယ်လို့ထင်လဲခင်ဗျ။ဟိုသူတို့ရွယ်ချက်ကဘာများဖြစ်နိုင်မလဲ။ဟုတ်ကဲ့သူတို့ရွယ်ချက်ကတော့ကျွန်တော်တို့မပြောနိုင်ဘူးနော်။အဓိကတော့ကျွန်တော်ပြန်ကြည့်မယ်ဆင်တော့ဒီ2013 2014 2015ဆင်တော့ရင်းနှောင်းဆင်တော့ဒီကျွန်တော်စီမားတို့တောက်လျှောက်ထိုးစစ်ဆင်တက်လာတယ်။ဒီတော်ရင်းကျွန်တော်နေတဲ့နေရာအထိကိုလိုက်လံတက်ခိုက်တယ်။အဲ့တို့ခေကာလမှာဆိုရင်တော့တခါလေးဒလတွင်းကိုတိုက်ပွဲက5-60လောက်လောက်ရှိတယ်။အဲ့တော့အဲ့တော့ဒီသူစီပုံစံပေါ့နော်။ဒီပြန်ကြည့်မယ်ဆိုတော့ဒီအာနာမတိန်ခင်ကတော့တောက်လျှောက်ဒီကျွန်တော်နေတဲ့နေရာတော်တော်အထိကိုလိုက်လံမှာထိုးစစ်ဆင်တက်ခိုက်တော့တိုက်ပွဲကပြီးပြင်းထန်လာတာဖြစ်တယ်။ဒီအာနာတိန်ပြီးနောက်ပိုင်းမှာတို့ဒီတော်ရင်းအထိကိုတို့လိုက်လံမှာထိုးစစ်ဆင်လာနေပါလာတဲ့အတွက်ဒီကျွန်တော်တိုက်ပွဲကညော့လာတာဖြစ်တယ်။ဒီမဖြစ်ဘူးတော့မဟုတ်ဘူးရှိတော့ရှိတယ်ဒါပေမဲ့တိတ်တိတ်ပြီးဟိုမရှိဘူးဆောစောပြောလို့ဒီမျိုးပြန်လာမှဒီခုဂျွန်လိုင်းလာမှတဖန်ဒီကြိမ်တို့ပြန်ပြီးထူးစစ်စင်လာတာဖြစ်တယ်အဓိကတော့တို့ရဲ့ရချက်ကတော့ဘာကြောက်လဲဆိုတော့ကျွန်တော်တော့မသိဘူးနော်ဒီကျွန်တော်ရဲ့အနေထားလဲအရင်ကတည်းကကျွန်တော်ကထူးစစ်စင်တက်ခိုက်မှုတော့တိတ်မရှိဘူးမရှိတော့ဘူးမရှိဖြစ်နေတယ်ဒီကျွန်တော်ကကိုခံကွယ်စပုံစံပဲရှိတာပေါ့ဒီထူးစစ်များလာလို့ရှိရင်တိုက်ပွဲကပုံပြင်ထန်တယ်ထူးစစ်ရော့လာလို့ရှိရင်တော့တိုက်ပွဲကနည်းနည်းငြိမ့်လို့အဲ့လိုမျိုးပုံစံပေါ့နောက်တစ်ခုကကျတော့ဒီဒီလတရက်နေ့လွတ်ငြိမ့်မှာဆိုလို့ရှိရင် TNL တပ်ဖွဲ့ဝင်16ယောက်လောက်ကိုဟိုပြန်လွတ်ပေးတယ်ဆိုပြီးစစ်ကောင်စီကကြေညာတာတွေ့ရတယ်လေဒါပေမဲ့တစ်ဖက်မှာကြတော့လေဒီ TNL ကိုဟိုထိုးစစ်ဆင်နေပြန်ရောဆိုတော့ဒီလို့ရက်ကရောဟိုတစ်ဖက်မှာတော့တိုက်တယ်တစ်ဖက်မှာတော့လွတ်ပေးတယ်ဆိုတော့ဒီလို့ရက်ကရောဘာသဘောများဆောင်လဲခင်ဗျ။ Okay ဒီပြန်ကြည့်မယ်ဆိုရင်တော့ကျွန်တော်တပ်ဖွဲ့ဝင်ကိုကျွန်တော်တပ်ဖွဲ့စာဘီတူသောတီထောင်တဲ့ချိန်ကနေဒီလက်ရှိအချိန်ဒီပေါ့ဒီအဖန်ခံရတဲ့သူအစုပေါင်းက100ကျော်နေရနီးပါးလောက်ရှိတယ်တချို့လဲဟိုကိုအရင်ဆူရခရခဆက်ဆက်လည်းဒီလူရင်းချင်းလာခွေးတဲ့မှာပြန်လွတ်လာတယ်ရှိတယ်တချို့ကြတော့ထပြေးလူမြောက်လာတယ်လည်းရှိတယ်ဒီအားလုံးပေါင်းတော့ဆေကနာလို့ကြံသေးတယ်လို့တော့ကျွန်တော်တီးရတယ်ဒီအမလူဖန်းမှထောင်ချတဲ့ထက်မှာတော့ဒီဒါကတော့ကျွန်တော်တပ်ဖွဲ့ဝင်ဘူးဖြစ်တဲ့ဟာပေါ့တချို့ကတော့တို့ကျွန်တော်တပ်ဖွဲ့ဝင်မဟုတ်ဘဲနဲ့ဒီမတရားဆူဆွဲမှဖန်းစီထောင်ချတွေလည်းရှိတယ်ဒီအခုလူပီးတဲ့အထက်မှာတော့ပြန်ကြည့်မယ်ဆိုရင်တော့ကျွန်တော်ကကျွန်တော်လူဟုတ်မဟုတ်ဆိုတော့ကျွန်တော်ကမစီနိုင်သေးဘူး။ဘာကြောင့်ဆိုရင်ကျွန်တော်လက်ထက်မှာတော့မရောက်သေးဘူး။ကျွန်တော်တပ်ဖို့ဟုတ်အားလုံးဟုတ်မဟုတ်ဆိုတော့ကျွန်တော်တော့မသိဘူး။ဒါတော့ဒီတို့ရဲ့လူပီးတဲ့အပိုင်းမှာဒီအဲကြမှုဒီရာတော့ဒီစကားစားရဲ့လူဆောင်ချက်ကကျွန်တော်ကဒီကြီးကြီးနဲ့ဆောင်ရွက်ရမယ့်အနေထားပဲရှိပါတယ်။အခုအနေထားအတိုင်းဆိုလို့ရှိရင်တိုက်ပွဲတွေကပို့ပြီးတော့မှပြင်းထန်လာနိုင်လားပေါ့လေနော်။ဆိုတော့မိသားတစ်ဖက်ရေမုတ်တစ်ဖက်လို့ဖြစ်နေတဲ့စစ်ကောင်စီတိုက်ရဲ့သဘောထားရောရှေ့လျှောက်ဘလို့များဖြစ်လာနိုင်မလဲဒီဆောပြောပြင်းထန်နိုင်လားပြင်းထန်နိုင်မလားဆိုရင်ကျွန်တော်လည်းဟိုဆောဆောအရှင်းပြတယ်မှာပါပြီးတယ်လို့ဖြစ်တယ်။ကျွန်တော်ကခုခံကာကွယ်စစ်ပုံစံပဲခုခံကာကွယ်တဲ့ဟိုအနေထားပဲကျွန်တော်ကဟိုတက်ဟိုလုံနေတယ်။ဒီသူစီစင်ပြလို့မှုကတော့ကျွန်တော်မရှိတလို့ရှိတယ်။အကြမှုပြင်းထန်နိုင်လားပြင်းထန်နိုင်လားကျွန်တော်ကခံမှန်ရတော့ခက်ပါတယ်။ဒီစကားစားရဲ့သူစီအံပေါ်မှာအများကြီးမူတည်တယ်။ဒီဆာကဆာနဲ့ဟိုကျွန်တော်တဘောထားတော့ကျွန်တော်လည်းဒရုန်းနဲ့ဆွေးနွေးပွဲရတော့မရှိဘူး။ဒီအဆက်တွေလည်းမရှိတဲ့အတွက်တို့ရဲ့တဘောထားလည်းကျွန်တော်တို့တဘောထားလည်းကျွန်တော်ကမတည်နိုင်ဘူးလားမခံမနိုင်ဘူး။